ရေတန့်တွေတောက်ပြီးစိတ်ဓာတ်တွေမတန့်ရှင်းကြဘူးအားစည်းတွေစားပြီးအားတွေငယ်တက်ကြတယ်ကြက်ကင်ငုံကင်ငါးကင်ဝက်နံယူကင်အသားကင်မျိုးစုံစားလဲဒီအသားဆိုင်ကြီးကတနေ့တခြားယူရင်းလာတာပါပဲအိတ်မရလို့အိတ်စေးတောက်အိတ်ကြထိုင်ကုန်မပြောင်းချင်လို့ပြောင်းဖူးစွန်းတော့တင်ခဲ့ကြကြကြဆန်းနိုင်အောင်လို့ကြာဆန်းကြော်တွေလှူခဲ့ကြပေါက်ပေါက်မြောင်မြောင်ဖြစ်အောင်လို့ပေါက်ပေါက်စွန်းတော့ကတ်ခဲ့ကြပါရီရီမွေးတွေပနပ်ပလင်းဆွဆွကိုကျင့်တရားကဟောင်စော်နန်းနေရပဲခမရပြေးလီခမရပြေးဆယ်ဘဝဆယ်ကဘာခမရပြေးဟူစိန်ဘော့ထက်မြန်အောင်ခမရပြေးခမရအရေးကခမရနဲ့ဘယ်တော့မှမလွတ်စီရဘူးမိုးစော